mình làm bài nhá, PNA Myanmar gì chưa xuống lại bài này. Thì má cho nó cho nên bây giờ này cho này đó thì cho cùng này má tôi nên là sau về bỏ nó browser sau về cái cái không nhận được cái gì cho nó sẽ bị mất bài này cái cái không logo sẽ để video liệu cho nó tiền sẽ bị mất bài đó à cái thằng gì thì mà cái cái không logo từ học bỏ nó thì sau má bỏ lại đấy sau thì cho cùng làm bài sau đó trên lúc thay này thì cái cái không nhận được cái time bỏ nó từ chị mà nó cho play ဆိုရတာချစ်ဒီပိုင်းမှာထည့်ရပါတော့ဒါပေမဲ့အခုသွားဆွဲမှာကတည်းကတော့ကျွန်ရဲ့အဒရီဗီအလူစထရိတ်တာဆော့ဝဲကိုတုံးပြီးတော့ဆွဲမှာဖြစ်ပါတယ်ကျွန်တော်ဒီကနေပြီးတော့နောက်ပိုင်းနဲ့ဆွဲလို့ရပါတယ်နော် MS ဒီတခြားဒါကျတော့ချိတ်မှတ်ထားတာပေါ့နော်ဒီမှာတော့ကျွန်တော်ဒီဇိုင်းကိုချိတ်ထည့်ပြီးတော့ပို့ပါမှာဖြစ်ပါတယ်ခင်အဆင်ကျွန်တော်သွားရအောင်နော်ကိုယ်ကခရုံးလိုကိုပေါ့နော်အဲဆိုရင်ခဏလေးဆောင်ပြီပါနော်ဒါပြီးတော့ကြောင်းပို့ခံပြီပေါ့ဒါဒါခဏမိနစ်မိုက်တော့လိုက်မယ်နော်အဲဒီမှာချိတ်ပြီးတော့တရားမဲ့ဒီမှာဖိုင်ကနေပြီးတော့ညယူယူလေးရတယ်ဒါပေမဲ့ဒီကကီးဘုတ်ကနေပြီးတော့ကွန်ထရို
သူရဲ့ resolution နဲ့ဒါ video editing လုပ်ရခြင်းပုံစံတက်မှတ်တဲ့ page တွေပေါ့နော်ဘာလို့လဲကျွန်တော်ဒီ web screen အဓိကပြား screen web page တစ်ခုအနေနဲ့ပဲရရပြီပေါ့နော်ဒီမှာကျွန်တော်အမှ1920နဲ့1080ပေါ့နော်1080ကိုကျွန်တော်ရှိတဲ့ဒီ page ကို create လုပ်မယ်နော်ဒါ design ဆွဲတဲ့ဟာပေါ့ watch play ပေါ့နော်ဟုတ်ပါပြီအဲ့ဒါကျွန်တော်တော်ရအောင်အဲတော့ဆိုကျွန်တော်ဒီ panel 2တွေဘာလဲကျွန်တော် trade room ပြောစရာတော့မလိုပါဘူးเนาะသူ function တော့လွယ်ပါတယ်เนาะအဲ trade 2ဒီအစိပ်ပိုင်းကျွန်တော်ဒီ function တွေကိုသုံးမယ်ဆိုရင်ဒီကအဲဒီ2တွေကိုပြင်နေမှာပဲလို့သုံးရမယ်ဆိုတော့ကောင်းကြွချင်းပိုင်းပိုင်းနဲ့နဲ့သိမယ်ဆိုရင်ကျွန်တော် design ကိုကျွန်တော်အခုလိုတို့ subject ဒီ page ကပေါ်မှာဆွဲလို့ရပါတယ်เนาะကျွန်တော်ဒီမှာအပေါ်ကနေပြီးဒီဘားတွေဘားတွေကိုပြပြီးတော့တက်တာဖြူတာဆိုရင်ဒီမှာ window tag က control เนาะ okay okay ဒီအပေါ်ဘားတွေဘားပျောက်ခဲ့လို့ရှိရင် window ဒီ control အလိုတခုချလို့ရပါတယ်เนาะအရောင်းပါ gradient ဟာလုပ်မယ်ဆိုရင်မှ gradient တော့နော်အဲဒါတော့ကျွန်တော် solver design process တကူကိုလုပ်လိုက်နေမှာဒီ function ကိုဒီဟာအကောင်းတယ်ပေါ့နော်ဒီကကျွန်တော်ဒီ process တွေတစ်ခုချင်းလိုက်ပြောပေးမယ်ဒါဘာမှလွတ်ဆောက်ချက်မရှိလို့ရှိရင်ဒီ function တွေကအသုံးမဟုတ်နေမှာဆိုတော့နော်ဒါဆိုကျွန်တော်တွေ့ရအောင်ကျွန်တော်လောလောဆယ်အဲဒီမှာပေါ့နော်ဒါဆိုရင်ဒါ selection tool လို့ခေါ်တယ် keyboard နေပြီးတော့ view နဲ့ view ကိုနှိပ်လို့ရှိရင်လည်း selection tool ရောက်နေပေါ့နော်ဒီကွာဒီမှာ rectangle tool ရောက်လို့ရှိရင်အမှselection 2ကိုတိုင်းဆိုရင်ဒီမှာဒီလိုကြရအောင်နော်အဲဆိုကျွန်တော် flowchart မှာဆိုကြတော့ mood 2လို့ခေါ်တယ်ပေါ့နော်ဒီမှာကျတော့ selection 2လို့ခေါ်တယ်ဒါကျတော့ direct selection 2ပေါ့နော်ဒီမှာသူ့ကို a လို့တက်မှတ်ရတယ် keyboard နဲ့ a နဲ့လိုက်ရပေါ့နော်ဒီမှာ a နဲ့ d ပဲရောက်တယ် okay a နဲ့ပြီးကျတော့ဒီမှာ plus နဲ့လို့ရှိရင်အောက်ရောက်နော် plus ကအဖက်ဆိုရင်ကျွန်တော်ဒီကဘာလုပ်မလဲဆိုတော့ဒီမှာ design ဆွဲမှာဖြစ်ရတဲ့အဓိကသူ့ဟာဒီ demo ဆွဲထားတဲ့ design တွေအနည်းဆုံးစဉ်းစားမှာပါအနည်းနဲ့စဉ်းစားမှာလဲဆိုတော့သူကအဝိုင်းရဲ့ပုံစံနေနဲ့ဆွဲတာပုံစံရှိတယ်ပေါ့နော်လုံးဝနဲ့ပုံစံရှိတယ်ဒီအတွက်ကျော်ဒီကပဲမှာတော့ဆိုတော့ဒီမှာကျော်ရဲ့အဝိုင်းကိုဆွဲတဲ့2ကိုတော့လို့ပေါ့နော် elite 2လို့ခေါ်တယ်သူက rectangular 2ရှိတယ် rounded rectangular 2ရှိတယ် elite 2ရှိတယ်နော်အများကြီးပဲကြည့်ရဆိုကျော်ဒီမှာအဲ elite 2ကိုတာပြီးရေးပြီးတော့ဆွဲပါဖြစ်ပါဦးနော်ဒါပေမဲ့လောလောဆယ်ဒီမှာကျော်စောင်းဝိုင်းဆွဲမဆွဲကျော် center margin တွေကျော်စာမှာဖြစ်ပေဖြစ်ပါတယ်ပေါ့နော်ကျော်ကအဲစန္ဒာလေးအရင်ချမှဖြစ်တဲ့တော့ margin နဲ့တတ်မှတ်ထားတဲ့ခိုင်းလိုင်းတွေကိုအရင်ဆွဲပေးထားဖို့ခေါ်ရပါတော့။ဒါကြောင့်ပေတန်ဘားလေးကိုခေါ်လိုက်ပါမယ်နော် ruler ။အဲဆိုရင်တော့ဒီ view ထဲနေပြီးတော့ ruler ဆိုပြီးဆိုနေခေါ်လို့ရတယ်လို့ဒီ keyboard ကနေပြီးတော့ control f အောင်နှိပ်လို့ရှိနေတယ်မှာပေတန်ဘားလေးကြားလိုက်ရပါတော့။ပြန်ဖြောက်ချင်လို့လည်း control r ပြန်ပေါ်ချင် control r ဒါပဲနော်။ဒီမှာကြောက်ခိုင်းလိုင်းတွေကိုဆွဲလိုက်ပါမယ်။အဲဒီ column လို့ခေါ်လို့ရပါတော့ sorry ။ဒါဆိုရင်ကျွန်တော်ကဟောလို့ဆိုရင် row လို့ခေါ်လိုက်ရပါတော့။ဒီမှာဆိုကြရင်ကျွန်တော် column ပေါ့ down လိုက်ဒါပေမဲ့နောက်တစ်ခုကကျွန်တော်ပြောချင်တာဒါက horizontal နဲ့ပေါ့နော် horizontal guideline နဲ့ vertical guideline အဲ့လိုပေါ့ကျွန်တော်ဒီကနေပြီးတော့အဲ vertical နဲ့ပြထည့်လိုက်မယ်နော် center တစ်ခုကျောင်းချလိုက် okay နော် center ချလိုက်ပြီးဆိုရင်ကျွန်တော်က soft line ဆွဲမှာပေါ့နော်ကျွန်တော်ဒီမှာ ellipse 2ယူမယ်ဆိုရင် keyboard နေပြီး l နဲ့လိုက်ပါအဲ့ဒါ ellipse 2ရောက်ပြီအဲ့ဒါဆိုရင်ဒီ center လေးကျွန်တော်အရင်ဆုံး margin ပေးလိုက်မယ်margin ကိုကျပြီးဆိုရင်ဒီမှာ keyboard နေပြီးတော့ alternate shift ကိုဖိထားပြီးပေါ့ကျွန်တော်ဆွဲပါတော့အဲဒါ center ကျကျပြီးတော့ align ကိုတိကျကျန်ရအောင်ပြပါတယ် okay နော်
အဲ့ဒါဆိုရင်အဲဒါဆိုကျောင်း free selection 2ခဏယူထားမယ်အဲ့ဆိုရင်ဒီအဝိုင်းနေကျောင်းဘာလို့မဆိုဒီမှာစဉ်းစားကြည့်ရမယ်အပေါ်အပြင်ဝိုင်းတစ်ဝိုင်းရဲ့ဒီမှာဒုတိယနော်စင်တာဟောပေါ့အပြင်ဝိုင်းတစ်ဝိုင်းဆိုရင်နှစ်ဝိုင်းပေါ့နော်နောက်တော့ဒီအပြာဝိုင်းအတွက်စင်တာဘဟုလို့စိုင်းချပေးထားတယ်ဒါမှဆိုတော့၃ဝိုင်းရှိအဲ့တော့ခုကျွန်တော်ဒီကနေပြီး copy ပွားယူဒီမှာ AI မှာ copy ပွားယူဆိုရင် control C paste လုပ်မယ်ဆိုရင် control F နော် control F နဲ့ဆွဲပြီးတော့ဒီခါဒီမျိုးလေး sorry control C control F နော်ပြီးတော့ဒီမှာဟာ shift နဲ့ alt shift ဖြည်းပြီးတော့ keyboard ကအင်္ဂလိပ်စာဝင်နော် sorry select oh sorry အဲ့မှာ control ဘာလို့ဒီလိုမျိုးကျွန်တော် copy ပွားလို့မရလဲဆိုတော့ကျွန်တော်သူ့ရဒီဆိုရင် software ပဲရှိတယ်ဗျာ software ပဲရှိနေတဲ့အတွက်ဘာလို့ဘူးလို့လဲဆိုတော့အဲဒီ software ကိုကျွန်တော်က stop ပေးထားမှာเนาะလောလောဆယ်ပါ stop ကိုဖြူထားတဲ့ပုံစံဖြစ်နေတယ်ပေါ့เนาะဒီမှာကျွန်တော်ဒီမှာမြန်မာလေးနဲ့ပြောင်းပြပညာပြောင်းလိုက်ရအောင်เนาะအဲဆိုရင်ကျွန်တော်ဒီကနေပြီးတော့အဲ keyboard နေပြီးတော့ x ကိုနေလိုက်ရအောင် cross x ကိုနေပြီးတော့ပြောင်းလိုက်လို့ရကျွန်တော် stop tempo တောက်ပြလိုက်မယ်เนาะ stop ကိုအမဲရောင်ထားလိုက်မယ်ပေါ့เนาะအဲအဲဒီမှာကြည့်လိုက်ပါ okay stop ရပါโอเคအစတူဒီရထားတဲ့ software ရဲ့အဲတခုကိုတခုချင်းစီကိုကျွန်တော် copy ယူมาဖြစ်ပါတယ်အဲဆို keyboard က control c control f ပြီးတော့ alt shift ဒါကိုလို့တို့အလဲဝိုင်းလေးကို center လေးကိုရင်ရှားတယ်ပေါ့နော်โอเคနောက်တစ်ဝိုင်းလေးထပ်ပြီးတော့ copy ယူမယ် control c sorry control c ရပါတယ် control c ထပ်နေဆောင်လို့ control f နော်ဒီပုံမှာ select လာပြီး control f နဲ့လေးတော့ပြီးတော့ alt နဲ့ shift နဲ့လောက်လိုက်ပါကြည့်ကောင်းဘယ်လိုဆိုကျွန်တော်စတူဒီယိုမဖြိုးသေးပါတော့တကယ်လို့ကိုတော့ color by ဖြည်းပြီးမှာเนาะ design ထွက်လာမှာဒီစတူဒီယိုဖြိုးပါမှာเนาะဆိုရင်ဒီကကျွန်တော်စတူဒီယိုဖြိုးဆက်လုပ်သေးโอเคအဲ့တော့ကျွန်တော်နောက်ခုပါလို့ဆိုတော့ဒီလိုမျိုးအဲလက္ခဏာလေးတွေပေါ့เนาะအပိုင်းပိုင်းလေးတွေတော့တတ်မှတ်မှဖြည့်ရအတွက်အဲ့တော့တတ်မှတ်တဲ့နေရာကိုတောင်းမယ်တောင်းတဲ့နေရာမှာဒီကကျွန်တော်စနေချက်ချက်နဲ့ဆွဲနေလို့လုပ်ရပါတော့တကယ်မကြောက်လို့ရှိရင်ဒီ cross မှာဟုတ်ပါတယ်အတိအကျမရပါဘူးအဲ့တော့ကျွန်တော်ဒီကတောင်းမယ်ဆိုတော့အဲပါလို့ဆိုပန်တူးရုံမယ်เนาะပန်တူးမှာမှာရိုးရိုးပန်တူးเนาะအဲ့ဒီမှာသူဆက်မှာဖြစ်ရတဲ့ဒီဘုတော့ဘယ်လိုလဲပန်တူးနဲ့မြင်းကြောင်တစ်ခုဆက်လိုက်ပါမယ်ဆိုတော့အကဲဒီမျိုးကိုကဆွဲလို့ရှိရင်ပညာရောက်နေဆိုရင်ဒီမှာ keyboard ကို shift ကိုဖီတာလေးနော် shift ဖီတာလေးကိုလိုချင်နေရာဒီမှာဆွဲလိုက်ပြီးတော့ဒီမျိုး selection မပြုတ်ခဲ့လို့ရှိရင် keyboard ကို order ဖီပြီးတော့လိုတဲ့နေရာမှာထောက်လိုက်ပါတော့အဲဆိုရင် selection ပြုတ်သွားတယ် okay အဲဆိုရင်သူ့မှာ stop ကရှိတယ်ဆိုတော့ stop ရှိတာလိုချင်နော် stop ရှိ okay အဲဆိုရင်ဒီမျိုးရပြီဆိုရင်ကျွန်တော်ဘာတစ်ခုသတ်မှတ်ဖို့လိုလဲဆိုတော့သူကို select map သူ select map ပြီးတော့ဒီမှာအဲ rotate to ကိုတွားလိုက်ရအောင်နော်ဒီကနေ sorry ဒီမှာ rotate to ပါเนาะဟိုနေဒီကနေ rotate ကိုနှိပ်လို့ရရတယ်ဒါမှမဟုတ် keyboard ကနေပြီးတော့ r နှိပ်လို့ရရတယ်အဲဆို rotate ကိုရောက်သွားရအောင်နော်ဆိုတော့ဒီကနေပြီးတော့ center ကိုတွားမယ် center တက်တက်ချပြီးဆိုတော့အဲ order keyboard ကနေပြီးတော့ order filter ပြီးတော့ဒီမှာ element shape တောက်လိုက်ပါเนาะ okay အဲ့လိုတောက်လိုက်ပြီးဆိုရင်ကျွန်တော်ဒီမှာသူ့ရဲ့ tempo ကို120လောက်ပေးကြည့်မယ်အရင်ဆုံးเนาะ120လောက်ရေးဖို့ tempo ပို့ကြည့်မယ်အဲ့ဒီ tempo ကိုကျွန်တော်ဘာလို့ဆိုတော့ copy လောက်လိုက်ပါเนาะcopy okay အဲ့ဆိုရင်ကျွန်တော်ဒီလိုမျိုးလေးနောက်တစ်ခုနေရာမှာလည်းအဲ့လို copy ထပ်လုပ်ခြင်းနဲ့ပေါ့နော်ထပ်လုပ်ခြင်းဆိုဒီ keyboard နေပြီးတော့ပါနှိပ်ပြရမှာဆိုတော့ control d okay အဲ့လိုမျိုးရပါတယ်ပေါ့နော် okay coding d ရပါတယ်ဆိုတော့အဲ့ဒီ selection ကြီးရနေတဲ့အများကျွန်တော်ကအဲ့ဆိုရင်ကျွန်တော်သူပြီးသွားပြီပေါ့နော်ကျွန်တော်အဓိကလုပ်ခြင်းတာဒီတော့ခုပဲလုပ်ခြင်းနော်လွယ်ပါရဲ့နော်ဟော keyboard နေပြီးတော့ဒီ source ကို pan2 နဲ့ဆွလိုက်တယ် media ဆိုဆွလိုက်တယ်အဲ့တော့ကျွန်တော် select မှာလိုက်တယ်ပြီးတော့ bar rotate to နဲ့လာပြီးအလဲမှာ order ကိုနှိပ်ပြီးတော့ stretch ထောက်လိုက်ပြီးဆိုရင်သူရဲ့ degree ကိုတောင်းမဲ့ပေါက်လေးချလိုက်ပါတော့နော် MR 120ပေးလိုက်ပြီးတော့ဒီလိုလေးရတယ်ကျွန်တော်ဒီမှာ selection 2ကိုဖြတ်သွားလိုက်ပါမယ် okay ဟုတ်ပြီအဆင်ကျော်ဒီဟာဘာလို့လို့ရသေးလဲဆိုတော့ဒီရော rotate တွေပါသတ်မှတ်ပေးပါရင်ဘာလဲဆိုတော့ဒီ guideline ကိုကျွန်တော်ဖြုတ်လိုက်ပါတော့နော်နည်းနည်းရှုပ်နေတော့အဆင်ကျွန်တော် view deck ကအောက်နေသွားမှာ guide ဆိုရှင်ဒီမှာ clear guides နော်အဆင်အော် source ကရတယ်။ဒါဆက် clear ဖြစ်သွား။ loss ဒီနောက်ပိုင်းကျကျွန်တော်က shape တွေထည့်ပြီးတော့ဒီ color ပါပြန်ဖြည့်မှာဖြစ်ရတဲ့ဒီ alien center wine လေးကိုခဏတက်နေရမှာယူချပြီးတော့ order ဖိထားပြီးတော့ copy ပွားထားလိုက်မှာပေါ့နော်။တက်ရမှာလူလား။ okay အဲ့လို copy ယူထားလိုက်မယ်။ပြီးမှသူဒီဟာတွေကိုကျွန်တော်ဒီမှာအရှင်ဒီဘေးကိုထွက်ပို့ထွက်နေတယ်ပေါ့နော်။ဒီကိုပို့ထွက်နေတဲ့ဟာဖြစ်ရတဲ့ကျွန်တော်ကနေပြီးတော့ဒီအတိအချသွားပေးမှာဖြစ်ပါတယ်။အဲ့ဒါကြောင့်ဘယ်ဟာသွားမှာဆိုတော့ဒီမှာ window တွေကနေပြီးတော့ pathfinder ကိုသုံးလို့ရတယ်ပေါ့နော်။ဒီမှာ pathfinderနော်ပတ်ဖိုင်နဲ့ဆိုရင်ဒီမှာပတ်ဖိုင်ဖော်ရိုက်အဲကျောင်းကဝင်းအဲဒီက window တရားနေဟိုဘက်နဲ့ command နဲ့တုံးချင်လို့ရှိရင်လည်းအဲ keyboard နေပြီးတော့ control shift f9 ပေါ့နော်အဲဆိုလေပတ်ဖိုင်နာနော်ဒါပတ်ဖိုင်နာမှာရှိတဲ့သူအပေါ်ကနေပြီးတော့ shape မှုရှိတယ်နောက်ကနေပြီးတော့အောက်ကနေပြီးတော့ပတ်ဖိုင်နာတွေမှာရှိတဲ့ selection တွေ function တွေများစွာရှိပေါ့နော်
mai tu ye tuk shin a tu pon san le dio chan na pai ma shin pya ba me di ma lo di ya di ha ko a paw ma pin bo shun twet ni de di a pai di blue line de pai ni au chong a tu phyat khao phat taw ma phi ye twet tu lo ye o tuk shin si khwe sha pi lo tu pi ma phi ye twet chong a di ba di a pin ya ni pi lo device ko so tu ma no di ma thau le shin train lo no mark lo no cross lo cross lo da no outline lo ma mini bus mini minus back no the minus bus a hnut da ဒီမှာကျွန်တော်ဒီကအရှိကနေပြီးတော့device ကိုရဲ့ function အတွက်ပြောပါမယ်အဲဆိုရင်အဲ့ကို function အတွက်မှာဖြစ်ရဲကျွန်တော်ဒီမှာဒီစာဝင်ကို select ပါလိုက်မယ်device ကိုလာပြီးတော့click ပြပါနော်ဒီအဲဆိုရင်သူရဲ့ sorry ဒီမှာဆိုရင် stroke ကတက်မှတ်ပြီးသားအရောက်ခဏလေးအရောက်တက်မှတ်ပြီးမှ สตูดิโอตัดมาไปได้เลยอะไรอ่ะวะไม่เนี่ยเนาะเดี๋ยวไปตะคูซวยอีกคูโลเดี๋ยวเอาซวยจอดีมาเดฟอยซ์ก่อนได้เลยป่ะโอเคเนาะเจ้าสว่าไอเดียเอลโซวงเปี่ยวมาสรแล้วเนาะไอ้ซวยจอ ဒီစတိုရီတမ်ပိုပေးထားပါတော့ကဲကိုကဒီအထက်မှာတက်ဆိုင်ရာကာလာအရောင်တွေကိုဖြစ်ပြီးမှာเนาะစတိုကိုဖြုတ်ပါเนาะစတိုကတော့အရင်ဆွဲရမှာစောင်းလို့ဆွဲပြီးဆိုရင်ကျွန်တော်စတိုကိုထည့်ပြရအောင်เนาะအဲဒါဆိုဒီအဲရိုးအော်တက်ဖော့တိုင်းကကြတော့ဒီစောင်းမှာဆွဲလိုက်ရင်တော့ဘာမှမပေါ့သူအလုပ်လုပ်တဲ့ function တွေ့ပဲရှိရယ်เนาะကဲဒီမျိုးစကရင်ပေါ်မှာအဝိုင်းနေနေမြင်ရမှာဆိုရင်သူကိုတက်ဆိုင်
video ဒီမှာမိသားစုများရှိအောင်အဲတော့မတူကကြတော့ light paint bucket ပေါ့နော်ဒီ save လေးပေါ့နော်အပေါ်မှာ shape layer တူရှိရဲ့အားရမတော်မောက်ကြောင်းလေးမှာ paint bucket ဆိုတော့ save ကိုတော့မယ်နော်အားလေး click နိုင်ဒီမှာကျွန်တော်ကအဲ cross keyboard နေပြီးတော့ h နဲ့ကစားလို့ရပါနော် cross h ဟာအရှိအနောက်ဒါဆိုရင် stick house stove ပေါ့နော်ဒါဆိုရင် color okay color ရေးအဲ့ဒီမှာဆိုဒီမှာ color ကိုအရင်ပေါ့အနီရောင်ကိုအနုရောင်မတုံးနေနေရှင်းလို့ရရပေါ့နော်အဲ့ဒီအဝါဆိုတော့နည်းနည်းဟိုကနုပါရအောင်အစဲအောင်ဆိုကျောင်းကအနီရောင်သွားမယ်အနီရောင်ကိုအရောင်ခန့်နုမရင်တည်ရပေါ့နော်အရင်အနုလည်းမဟုတ်အရင်အရင်လည်းမဟုတ်နော်အရောင်ဆိုရင်ကြည့်လို့မကောင်းဆိုနည်းနည်းလင်းလင်းလေးနော်ဒီလောက်လေးပေါ့နော်အဲ့ဒီအားလေးရှင်းလိုက်မယ်လိုက်ပြီးတော့ခင်ဗျာစေဖို့နဲ့ရှင်းလိုက်မယ် okay အနီရောင်အရင်ရင်းသွားလာသူရဲ့ software ရဲ့ logo ကြည့်လိုက်အောင်ဒီနေပါပဲเนาะအရင်မြင်ရပါဘူးโอเคเนาะအရင်မြင်ပါဘူးအစရင်တော့ကျောင်းကဒီနေရာမှာနောက်တစ်ခုကျတော့အဝါတုံးမယ်ပေါ့เนาะအဝါကြတကောင်အရင်ရင်ကြီးလို့မကောင်းဆိုတော့နည်းနည်းအဝါကိုလင်းလင်းလင်းရှိအောင်ပေါ့เนาะโอเคเนาะဒီနေ့ဆိုနေတော့ပဲโอเคအဝါအရင်ရင်ဝင်လို့ရှိနေဒီမှာအရောင်းမတောက်တော့ပေါ့เนาะခွေခုံးဝသိဒီအရှားကောင်တွေကရင်တုံးလို့ရတယ်နော်အဝါကြောင့်နည်းနည်းဖြော့ဖြော့သုံးပေးသူစတိုင်อ่ะနော်နည်းအဝါကြောင့်နည်းနည်းဖြော့ဖြော့သုံးမှာနော်ဒီလင်းတာဘာလို့ကြိုင်းမှိန်သွားလို့ရှိရင်စိမ့်အောင်ကြောက်တော့ဒီကောင်အရင်သုံးလို့ရတယ်စိမ့်ကိုတော့အရင်ညမကြည့်လို့မကောင်းတော့ရင်မှာကြည့်လို့ကောင်းတာနော်စိမ့်โอเคအဲ့တော့ဒီမှာ quick chrome ကလွယ်တကူဆွဲလို့ရပါဒီမှာကျွန်တော်နောက်တစ်ခုကျတော့ဒီအလယ်ဝန်းကိုကျွန်တော်ပုံစံတစ်ခုသတ်မှတ်ပေးချင်တယ်ရှင်ပေါ့နော်အမဲရောင်နေနဲ့ဒါပေါ့အစိမ်းရောင်နေနဲ့ဒါ loss sample လေးနဲ့ရှာမှတ်ပေးရတယ်။မမတကောင်တော့တော့မှာကျွန်တော်ဒီအရောင်လေးတော့မှာနော်။ loss ရဒီအားနဲ့ကျွန်တော်ထပ်မှာဆိုတော့ဒါကျွန်တော်ဘာလုပ်မှာဆိုလဲဆိုတော့ဒီအောက်ကအရောင်နောက်တော့အဝိုင်းရောင်ကိုကျတော့ကျွန်တော်ဘာပေးမှာဆိုတော့ဒီရောင်လေးပေးထားလိုက်မယ်။ loss နော်။ရောင်ရှင်းစအဲ့လိုလေးပေးထားလိုက်။အလေးရအမဲနော်။အဲ့ဒါကျွန်တော်ဒါလို့ပြီးသွားပြီပေါ့နော်။ဒါဆိုရင်ကျွန်တော်လုတ်ကိုရောက်သွားပြီဒါပေမဲ့တက်ဆိုင်ကကျွန်တော် shape လေးထည့်ပါတော့။ဒါမှ sorry မှာပါလာတဲ့ shape လေးတွေ။နော်။ဒါမှ shape လေးတွေသူအဆောင်လေးတွေပေါ့နော်။အလိုရင်းထည့်ပါ။ဆိုတော့ဒီကောင်မှဘာမှမပေါ့ဘူးနော်။ရိုးရှင်းပဲဆိုလိုက်တယ်။အဲ့တော့ကျွန်တော် shape လေးသွားထည့်မယ်။ဒါမှဆိုတော့အင်းဆိုဒီကောင်တွေကိုကျွန်တော်ဘာလုပ်ရမလဲဆိုတော့အဲ့ဆိုကျွန်တော်ဒီမှာ stroke တွေရှိရနော်။ဒီ stroke တွေကျွန်တော်ဘာလုပ်လို့ရမလဲဆိုရင် stroke တွေကိုဖြုတ်လို့ရတယ်ပေါ့နော်။အဲ့ဆို stroke ဖြုတ်လိုက်ကြီးကောင်ပါလေ။နော်။stroke ဖြုတ်လိုက်။အဲ့တော့ color ရှိနေတယ်ပြောင်းတော့ပါတော့ဆောင်းအောင်ဆိုကျွန်တော်ဒီဟာကိုကျွန်တော် log in ချပြီးတော့ကျွန်တော်ဒီမှာသူရဲ့ pan two သုံးမှာပြေပါပါနော် pan two သုံးရင်ဒီကောင်ကြီးမှာဆိုတော့အဲဆိုဒီကောင် select မှာ select မှာဒီမှာ object တွေက log ဆိုရိုက်နေလေနော် log ပြီးတော့မှာ selection ဒီကျွန်တော်လောက်ရှာရင် selection ကိုကျွန်တော် log ခတ်မှာပြေနော်
ကျွန်တော်ခတ်လိုက်เนาะသူဘာမှရှိလို့မရတော့အားလုံးကြောက်ဒီမှာအဲပန်တူသုံးမယ်ပန်တူသုံးပြီးတော့အဲဒီကနေပြီးတော့ဒီကနေဒီလိုလာဒီကနေပြီးတော့ဒီလိုလာပြီးတော့ဒီကိုဆက်လိုက်မယ်ခြိုက်ပါအရင်ဒါကိုအဆင်ပြေလို့ပေါ့เนาะမှတ်ပြီးတော့ဆက်လိုက်ပေါ့အရင်အတိအကျမဟုတ်တော့ပါနဲ့အဲဆိုဒီမှာသူ့အယောင်ဖြစ်မယ်ဒီကောင်အပိုင်းအောင်ဖြစ်မှာဆိုအဝိုင်းအောင်ဖြစ်အောင်ဖြစ်မှာပါเนาะဒီမှာ I draw right to you ဒီမှာအဝိုင်းအောင်လေးချက်တောက်လိုက်เนาะအဝိုင်းပြောဒါပေမဲ့ဒီမှာအဝိုင်းအောင်ကျွန်တော်ဘာသုံးလဲဆိုတော့အရင်သုံးအောင်မှာဖြစ်မှာเนาะအရင်တော့အရင်ဖြစ်ရအတွက်အဝိုင်းအောင် you နေပါเนาะဒီလိုအရင်အောင် okay အမှအဝိုင်းအောင် you ပြန်ကျွန်တော်ဘာဆိုတော့အဲ transparent reset ကသူ့ရဲ့ဒီဟာကိုပြန် shop ပြရမှာပေါ့เนาะဘာဆို transparent ဘယ်တော့မှရှိမှာလဲ window ထက်ကမအောက်နေနဲ့စင်เนาะ transparency အကဲဒီကောင်ကဒီမှာ transparency မရှိလို့ရှိရင်ယူမှာ window tag က transparency เนาะဒီ2တွေတခုရှိစီမှာတော့မှာเนาะ transparency အကဲကြောင့်ဒီမှာပြောခဲ့တာဒီ window tag မှာသုံးခဲ့တဲ့ function က pathfinder ရဲ့ transparency ရဲ့ now ဘာလို့သိလဲဆိုတော့ gradient မလိုအောင် gradient ကျွန်တော်ခဲနေပြနေတဲ့အဆင်မှာเนาะဒါကဘောပါပေါ့ဒီကကျွန်တော်အဓိကနေအဲ design ဒီ Google Chrome ကိုဆွဲရှင်ရတော့မဲ့ function က pathfinder ရဲ့နောက်တစ်ခုက transparency ရဲ့ပေါ့เนาะဒါလေးရဲ့နောက်ဒီမှာobject ကဒါ lot တော့เนาะဒီနောက်တစ်ခုက view တက်က guideline တော့เนาะဒါလေးပဲ guide တော့ clear guide တော့เนาะ ruler ရဲ့ guide ရှင်เนาะဒါလေးပဲအမှ guide ကို hide lock လုပ်လိုက်ရအောင်เนาะ make ခဲ့အောင်ဆိုဒီမှာ transparency ရပြီ transparency မှာ log away အောင် show show မယ်ဒီမှာရင်ရင်နေပါเนาะအဲ25လောက်ထားကြည့်အောင်25ဆိုဒီကောင်အဝါနုပေါ်မှာပေါ်ရတဲ့နည်းနည်းပြောက်သွားရေပေါ့เนาะ okay 30လောက်ထားလိုက်ရအောင်အဲကြောင့်ရှင်းကြည့်အောင်โอเคเยเยเลยป่ะเนาะเนาะอวยอ่ะจิไล่เยเยเลยโอเคอ่ะสุดยายเนาะเดี๋ยวรูทัดสวยมั้ยเดี๋ยวดีมาก็กูว่าอสิ้นด้วยสวยมั้ยตรีเนี่ยเนี่ยวนเลยเนาะคราวนี้เดี๋ยวสวยเลยมั้ยสวยไล่พี่တော့แน่ๆเลยซอยจอยดีเฟคอยู่อ่ะมาဆိုဆိုရောင်းရတယ်ဒီဘက်မှာဟိုဘက်အဝါပြေးသွားရင်နော်ဒီကူကအစိမ့်လဲအစိမ့်ဆိုဒီဘက်ယူရမယ်ဒီဘက်နည်းနည်းလေးသူ့အတိအသာရှားပေးလိုက်ပါနော် okay အဲ့ဒီမှာ I drop to you အစိမ့်ရောင်းသူ့လည်းအစိမ့်ကိုအရှင်းလေးပေါ့နော်ရှင်းလေးပေးလိုက်နော်ဘာမှဖြစ် okay အစိမ့်ရောင်းရအောင်အဲ့ opacity ရှော့မယ်သူ့ကို20လောက်ထားမယ်ရှင်းကြည့်အောင်ကျော်လာအင်းနဲ့ယော့ပါတင်လို့ရသေးရ25มาซอยมาปาได้ลูกเอ๋ยเนาะดิมาอันนี้ยิงเนาะอ๋อเปาะลองเปาะดิเนาะโอวาตลอดเปาะอย่ายิงติเนี่ยติน่ะติเนาะ25 30ถ่าไปจัวหัวอยู่ไล่ไปอเซ็งเนเนนุอนุปาวายิงอยู่ไล่เนเนออบิสิตี้ตัดละเนาะโอวาก็เลยเอาเนเนอเซ็งอยู่ละโอเคနော်ရေးချေးလေးအဲ့ဒီပြန်လျှောက်ရအောင်25ပထမโอเค30ပထမနော်ဒီအစင်းထားမယ်နောက်တစ်ထပ်ဆွဲမယ်နောက်ကွာပါတွဲဆွဲမယ်လဲဆိုတော့ဒီဟွာအတွက်ပေါ့အနည်းအောင်အတွက်အစင်းပန်တူပြန်ယူပန်တူယူပြီးတော့စန်တာလေးနဲ့ကြဒီကပြန်ဆွဲမယ်နော်ဆွဲပြီးတော့ဒီမှာလောက်ဖြတ်လိုက်မယ်အန်ဒါတော့အဆင်ပြေတော့ပေါ့ adjust လို့ပေါ့အရင်ဟိုဘက်အချုံရောက်ဆံမလို့နော်ဟိုဘက်နှစ်ခါအောင်ရောက်ဆံမလို့အဲလိုတောက်လိုက်ပြောဒီကဒီတော့ထွက်လေးပေါ့ okay မကျွန်တော်က hydrover တူနဲ့အနည်းအောင်ရှင်းလိုက်မယ်အနည်းအောင်လည်းအနည်းအောင်ရင်းပေါ့နော်ရင်းရင်းပဲလဲဒီမှာ opacity ကိုရှင်းလိုက်ဆက်တော့ရှင်းလိုက်ဆက်တော့ရှင်းတော့ပြော့ပါ25ပြokay စင်ပြတာအရင်မှာ software မပေါ်တာ quick chrome ဆိုပြီးနော်အဲ့ညင်တူတော့နေနေအောင်ညိုသုံးတည်ရနော်ဒါပေမဲ့အရင်ချားစရာလို့ဒီမှာတော့ချော adjust လုပ်ရရနော်ဒီမှာရှစ်ပြောင်းလုပ်ရရနော်30ရရနော် okay အဲ့ဒီမှာအရင်လေးထွက်နေတယ်ပေါ့နော် opacity တွေဘေးမှာရှိတာထွက်နေအဲ့ဒါဆိုကျွန်တော်အားတွေကျွန်တော်ပါပြီးတော့ပါလို့အောင်လဲဆိုတော့ပါဖုံးအောင်ပေါ့နော်အဲ့ဆိုရင်ဖုံးမဲ့အတွက်ဒီကောင်ရယ်ဒီကောင်ရယ်ဒီကောင်ရယ်နောက်ကဟာရယ်ဆိုတော့ပါလို့ဆိုတော့ K
queue တခုလုပ်လိုက်ပါเนาะအမကျွန်တော် queue ဆိုပြီးအမကျွန်တော်အလုံးဆက်ပြီးမှ queue လုပ်လိုက်ရအောင်အတူတူအဲ့ဒါကျွန်တော်တခုဆွဲတခုရွှေ့ရအကုန်ရွှေ့ရပါเนาะတခုပေးရအကုန်တွေ့တန်ဖို့ရဟောဖြစ်တယ်ပေါ့โอเคဒါဆိုရင်သူ့ရဲ့အနေထားတော့ရပြီအနေထားရပြီဆိုရင်ကျွန်တော်ပါလို့မလဲဒါလေးရအောင်စတာကြရအောင်เนาะโอเคပိုးရလားမပိုးပါဘူးတိကျရအောင်နော်โอเคအဲ့ဆိုကျွန်တော်ဒီအဝိုင်းလေးသွားဖုံးမယ်ပေါ့နော်ဒီအဝိုင်းမှာကျွန်တော်အယောင်လေးညှိလိုက်ပါနော်ဒီမှာအယောင်ဖြစ်မယ်ဆိုရင် light bulb ဘက်ကိုကြည့်ပြီးတော့သူ့ကိုကြာတော့ဒီမှာဟောရဲ့ပြာကိုခရုံးရဲ့ပြောင်းလေးပေါ့နော်ပြာနည်းဆော့ဆော့လေးပေါ့โอเคအဖြူကတော့မဖြစ်တော့နော်ဒီမှာအဖြူက color ကြာလာမကြာလာကြည့်အောင်အဲ့ဒီမှာ stroke လို့ရှိရဲ့ဒါပေမဲ့ glossary ဒီမှာ stroke တော့မဖြစ်သေးပါတော့အထဲကိုမရောက်ကြတော့ပြီးမှအထဲကိုမှကျွန်တော် stroke လေးဖြစ်အောင်အဲ့ကြောင့်ဒီမှာသွားအောင်မယ်နော်ဒီကောင်ဒီကြောင်လေးသွားအောင်မယ်ဒီကြောင်သွားအောင်မယ်ဒါပေမဲ့ center ကြောင်လေးနဲ့ချိန်ပေးမယ်နော်အဲ့ဒီများသွားရင် center ကြောင်အပေါ်နေတဲ့အော် okay center ကြောင်ဆက်လှုပ်လိုက်မယ်အဲ့မေဒီကောင်ကိုမပါလို့မဲ့ဆိုတော့သူကနောက်ရောက်နေပြီဆိုတော့ပြောသူ forward ဆိုလိုက်ပါနော်အဲ့ဆိုရင်ကျွန်တော် forward တော့မှာကဒီ function ရောက်ပြီဆိုတော့ဒီမှာ object ထက်က arranged arranged ထက်ကကြောက်ပါဆိုတော့ bring to from ပေါ့နော်အရှိကိုပို့လိုက် bring to from အရှိကိုပို့လိုက်ပြီနော် okay အဲ့ဆိုဒီမှာ color ရှိနေပေါ့နော် color လည်းရှိနေတယ်ဒီမှာအရောင်းလည်းမပြောက်သေးပေါ့နော်ပေးရရှိအလဲဟာတော့ဘာမှပြောစရာမလိုရှင်းပါဘူးမင်းနောက်တစ်ခုကကျွန်တော်ပါလို့ဆိုတော့ကျွန်တော်တဆိုင်ရဒီဟာလေးကိုလာပြီးတော့ကျွန်တော်ပါလို့ဆိုတော့ပါလိပေးမယ်အဲသူကိုနောက်တစ်ခုထပ်ပို့မယ်အခုထပ်ပို့မယ်ဆိုတော့ဒီကောင်းကိုကျွန်တော် back ကိုပို့လိုက်ပါနော် send to back အော်ဒါဆိုရင်ဟိုအထက်ရောက်ဝိုင်းဒီ Google Chrome ရဲ့အနောက်ရောက်ဝိုင်းနော်နားလေအဲဆိုရင်ဒီကောင်းရဲ့ cell ပြန်ပေါ်ပြီးတော့ဒီမှာသူကို reach print to forward from ကြော်ဒီအရှိကအဝိုင်းကိုအော်ဒီမှာအကြောင်းတစ်ခုဖြစ်ပေးမယ်ပြီးမယ်ဆိုတော့ select မှတ်ထားမယ်မှတ်ထားပြီးတော့ဒီမှာ light bulb ဘက်ကိုယူမယ်ယူပြီးတော့ color ကိုဖြူနေတာပါလေ Okay เนาะအဲ့လိုလေးကျွန်တော်အကြောင်းဆောင်မှာပေးရအောင်ဒီမှာဘေးမှာ stroke တွေကျန်နေဗျာ stroke ကိုကျွန်တော်ကနည်း clear လုပ်လိုက်မှာပေါ့နော် stroke clear ဖြစ်မဲ့အတွက်ဒီမှာ extend ခေါ်ပြီးတော့မှာเนาะအောက်ဆိုရင်မှာ stroke မရှိတော့ဘူးဒီမှာ shape ကလည်းထားတယ်အဲ့တော့အလဲအဝုန်းနေတဲ့အဖြူဝုန်းနေတဲ့ပိုင်းနေတဲ့ရက်တီလိုရရပါတော့။အဲ့ဒါကို Google Chrome တခုရောက်ပါတယ်။ Okay ကြောင်းဒီမှာအယောင်နေနဲ့ပျော့တယ်လား။ပျော့ဆိုရင်ဒီမှာ selector မှတ်ပြီးတော့ဒီမှာ light bulb packet ကိုပြန်ယူပြီးတော့ဒီအယောင်လေးကိုနည်းနည်းရှင်းရှင်းလေးနည်းနုတ်တို့ခံစား။မိတ်ပါ။ဒီနေ့အယောင်မိတ်ပါနော်။လင်းလင်းလေးပေါ့နော်။ခဏလေးဒီမှာသူရဲ့အကြောင်းလေးအစစ်ရှာဝင် Great Crow အပြာဖက်ကိုတန်းနေနော်အရင်မပြော့ဆိုရင်ကျွန်တော်အပြာဖက်ကိုရှင်းယူလိုက်အပြာနုလေးပေါ့ Okay နော်အဲ့ဒါလေးတော့လဲအစစ်ကျောင်း Google Crow အစစ်ကျောင်းဒီမှာအကုန်လုံးဒီကုလေးပေါင်းချင်တဲ့အကုန်လုံးကျွန်တော် queue လုပ်လိုက်ပါနော်အစစ်ဒီအောက်နောက်ကဟောကျွန်တော် log ဖြည့်လို့ရပြီပေါ့နော်အဲ့ဆို queue ရင်လုပ်လိုက်မယ်ပေါင်းလိုက်ပြီ group ပေါင်းလိုက်ပြီဒီမှာ selection ကိုဘာလို့မဆိုတော့ unlock all လုပ်လိုက်ပါเนาะအကုန်လုံး unlock ဆိုတော့ direct တပေါင်းနေပြီပါ යි ဆိုတော့ဒီမှာအကုန်လုံး group အနေနဲ့သတ်မှတ်လိုက်မယ်เนาะအဲ့ဆိုကျွန်တော်ဘယ်လိုဆက်ဆက်ပါပါ යි เนาะ okay အဲ့ဆိုဒီအောက်မှာကျွန်တော်လော့ချပြီးတော့ဟာလာ copy လုပ်ရရเนาะဒီမှာသူလုပ်လဲလုပ်ဆောင်လဲပို့ရရှင်ရ යි နောက်မှာဘာကြီးလုပ်ထားဆိုတာတခါလေးကျွန်တော်ညွှန်ပြရတယ်เนาะဒီမှာကြည့်လိုက်ပါသူ shape လေးတယ်เนาะပို့ဆက်ပြီးတော့ကျွန်တော် Google ခုံကိုချိန်တဲ့ဖက်ကိုကျွန်တော်လက်ကြည့်အောင်เนาะပြင်ညာလက်ကြည့်ရရင်เนาะ Okay ဟုတ်ပြီเนาะအဲဒါဒီမှာ Google ခုံကိုလွယ်တဲ့တကူအော်ဒီကောင်က stroke တွေရှိနေသေးရလား stroke တွေရှိသေးရလားဆိုတော့အကောင်လုံး unstroke ပေါ့เนาะအဲတူအလုပ်လုပ်ထားတဲ့ function တွေဝင်တာပေါ့နော်ဆွဲထားတဲ့နေရာတွေ။ကြာရင်တော့အစောကျွန်တော် Google account တစ်ခုကို Reddit ကိုကျွန်တော် AI နဲ့ဆွဲတာ
ဟုတ်ပါပြီကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာရန်လိုက်ပါမယ်အဲမိတ်ဆိုတို့နေနဲ့ဒီမျိုးကျွန်တော်ရဲ့ဗီဒီယိုကြည့်ပြီးတော့အဲတစားနေကိုလွှဲတဲ့ကိုယ်တိုင်းစိုက်ကြိုက်လို့ရပါတယ်ဆိုတော့ကျွန်တော်ဒီစက်ပြီးโอเคเนาะဒီကောင်ချက်လိုက်ပါတယ်အဲဆိုကျွန်တော်ကိုယ်ကလုံးလက်ကြည့်ပါเนาะဒီယောက်မှာဒီနေ့မှာတုံးလို့ရှိရင်အဝါအရင်အရင်မတုံးလို့ပေါ့နော်အဝါအရင်အရင်တုံးလို့ရှ
ကျန်နေဆွဲပြလိုက်တာအေးမိတ်ဆွေတွေလည်းလုံးဝအသေးစိတ်နူးစိတ်လို့မယ်ဆိုရင်ဒီချက်ကိုနည်းနည်းလေးပဲပေါ်လိုက်ပါတော့နည်းနည်းပေါ်လိုက်ရအောင်နော်အဲဆိုရင်အဲဆိုရင်ကျွန်တော်ပုံတစ်ပုံကောင်းကိုထုတ်လိုက်ပါတော့နော်ပုံတစ်ပုံထုတ်ထားလိုက်မယ်ပုံတစ်ပုံကြီးထုတ်ပြလိုက်ဆေးအထဲဆက်လိုက်ပါနော်မင်းဒီက AI မဆွဲမယ်ဆိုရင်ကျွန်တော်ပါရှိလို့ဆိုဒီမှာအဲ SPG ပါလို့ကျွန်တော်ရရှာတယ်ဒါပေမဲ့သူ့ကိုလောက်ဆိုကျွန်တော် PDF အနေနဲ့ကြည့်လိုက်ပါနော် Desktop ပေါ်မှာတင်လိုက်မယ် CHR when Chrome Chrome where you like no in my desktop I sorry my AI ma say PDF no ta le la view be pi lo di ma Chrome so yin PDF file phie wa de okay a lo chong a di pi lo save tha lo ma paw no tu PNG net tha pi lo thau ma paw no thau ma so yin save tag ga di ma bit format le a mya shi ba de PNG chwe lai pi lo desktop wa ni pi lo sys ko nei lai me di ma sys twa de twa chi ya ဒီမှာပုံမှန်ရောက်သွားပြီ။ Okay ဘယ်လိုလဲကြည့်ရအောင်။ Okay ဒါဆိုရင်ကိုယ့်ရဲ့ Chrome ရဲ့ပုံစံလေးကိုဒီလိုဒီကိုကျွန်တော် output ထုတ်ရအောင်ပေါ့နော်။ဟုတ်ပါပြီ။နောက်ပိုင်းနောက်နေ့ကျရင်အဲ့လိုမျိုးကျွန်တော်အရင်ရှုပ်ထွေတဲ့ function တွေကိုဆွဲတဲ့ design တွေကိုကျွန်တော် display ပြပါဖြစ်ပါတယ်။ Okay ကျေးဇူးအထူးတင်ပါတယ်နော်။ဒါဆိုကျွန်တော်ရဲ့ video လေးကိုဒီမှာနေဒီကိုချက်လိုက်ပါမယ်။ Okay ကျွန်တော်များနေကျွန်တော်ရဲ့ဒီဆုံးပြရအာ VPN များအခက်အခဲရှိပါကလျှောက်ဆွဲလို့ရပါတယ်နော်။